Hello, Milan. Channel dini page tama sa di page account se bare. Di page online issue ti page ma limited origin of content issue so bi lata bare. Di issue ko pya on blo lo de amle. Blo affiliate tin lo yamle so so pe bi dini di bi alo ate se lob channel pya shin pya bi ma phit bare. Channel number check chi ma so yin no di Facebook team ne cha ra usa share content that was and origin our reuse content repurpose content social with add value ba nya so bi to cha ra usa shi. Di usa ate se channel pya ma so lo shi yin no share content so channel page ma kya content yo channel page admin page owner achara group achara profile ya ma first time ani ne channel share in lo musni page ma limited of content issue so bi la me di loမျိုး issue ဖြစ်တဲ့ချိန်မှာကျွန်တော်ဆက်လက်ပြီး sharing လုပ်မယ်ဆိုရင်ကျွန်တော် page quality အနေနဲ့ဖြစ်တော့နိုင်အဲ့ဒါကြောင့် share နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးတချို့ကြောက်ရှိရဒီနေရာမှာ page owner page admin sharing မလုပ်ဘဲအခြားသော fake account တည်တံ့တစ်ခုလုပ်ပြီးတော့အဲ့ဒီ fake account နဲ့အခြားသော group တွေမှာ tag ခါတလဲလဲ sharing လုပ်တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီး sharing လုပ်လို့မရပါဘူးတကယ်လို့ကိုယ့်ရဲ့ page က follower viewer တွေ sharing လုပ်တယ်ဆိုသူတို့ကြတော့အခြားနေရာအခြား location အခြား internet တစ်ခုအခြား device တစ်ခုနဲ့ sharing လုပ်တယ်ပြီးလို့ရှိရင်ဒီ page မှာတင်ထားတဲ့ content တချို့တလီလောက်ပဲသူတို့ sharing လုပ်တဲ့အတွက်ကြောင့်အဲ့ဒီဥစ္စာဆိုကိစ္စမရှိဘူးဒါပေမဲ့ကျွန်တော်ကိုယ်တိုင် fake account တည်တံ့တစ်ခုလုပ်မှာ group ပေါင်းများစွာမှာ sharing လုပ်မယ်ဆိုလို့ရှိရင်တော့ page အတွက် effort ဖြစ်စေပါတယ်ပြောမစင် ID တစ်ခုတည်းနဲ့ group ပေါင်းများစွာမှာ sharing လုပ်လို့မရဘူးတချို့ရှိရဲ့ ID တစ်ခုတည်းနဲ့ group အခု30လောက် sharing လုပ်တဲ့ခါမှာ Facebook team ဘက်ကကြည့်မလို့မျိုးတောင်းလို့တဲ့အတွက်ကြောင့် first time အနေနဲ့ reaching enrichment ချပြီးတော့ဆက်လက်ပြီး sharing လုပ်မယ်ဆိုရင် page quality အနေနဲ့ limited of content လာတဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ်ခုကြတော့ဒီမှာဆိုရင် an original content ဆိုပြီးချပြတာဥစ္စာရှိရဲ့ an original content ဆိုတာလူတိုင်းနားလည်မှာပါကိုယ်ပိုင် content မဟုတ်ဘဲနဲ့ကိုယ်ပိုင် video မဟုတ်ဘဲနဲ့အခြား page မှာတင်ထားတဲ့ content ဓာတ်ပုံ video တွေကို download ဆွဲပြီးကျွန်တော် page မှာတင်မယ်ဆိုလို့ရှိရင် first time အနေနဲ့ limited original content issue လာမယ်ပြီးမှတည်း partner မရှိအနေနဲ့ဖြစ်မယ်ပြီးမှတည်း page quality အနေနဲ့ဖြစ်တဲ့အတွက်ကြောင့် an original content နဲ့ပတ်သက်ပြီးလုံးဝတင်လို့မရဘူးတကယ်လို့ an original content နဲ့ပတ်သက်ပြီးတင်မယ်အခြား page မှာတင်ထားတဲ့ဓာတ်ပုံတွေကျွန်တော် page မှာလာပြီးတင်ချင်တယ်ဆိုလို့ရှိရင်တော့အဲ့ဒီ page ကဓာတ်ပုံတွေ download ဆွဲပြီးမှအယောင်လေးနည်းနည်းပြောင်းပြီးမှအဲ့ဒီဓာတ်ပုံပေါ်မှာကိုယ့်ရဲ့ page name ကိုထင်ထင်ရှားရှားရေးပြီးမှ page မှာတင်ပြီးသွားမယ်ဆို 100% looking ပါတယ်တချို့ရှိတဲ့ page owner တယောက်တည်းနဲ့ page နှစ်ခုသုံးခုထောင်တော့ဥစ္စာရှိရဲသူတို့လုပ်လိုက်တဲ့ content က original content ဖြစ်ပေမဲ့ page နှစ်ခုသုံးခုမှာ match လုပ်ပြီးတင်မယ်ဆိုလို့ရှိရင်လည်း page အတွက် effect ဖြစ်တဲ့ issue ဖြစ်တဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝတင်လို့မရပါဘူးကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုရင်တော့ limit add value ဆိုပြီးသူကပြထားတာပေါ့နော် limit add value ဆိုအခုနကကျွန်တော်ပြောတဲ့အတိုင်းပဲအခြား page ဓာတ်ပုံအခြားနေရာက video ဘာညာယူပြီးတင်မယ်ဆိုရင်အားလုံးတေချာလေး edit လုပ်ပြီးတင်လို့ရမှာမဟုတ်တကယ်လို့ video ဆို time ပိုင်းဆန်မှာပြီးလို့ရှိရင်ဒီ color ပိုင်းဆန်မှာအတန်ပိုင်းဆန်မှာအားလုံး edit လုပ်ပြီးတင်တော့မယ် 100% copy looking ပါတယ် video edit လုပ်ဖို့လုံးနီးဓာတ်ပုံ edit လုပ်ဖို့လုံးနီးနဲ့ကျွန်တော်ရဲ့ page ကျွန်တော် channel မှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြောပြရှင်းပြထားဥစ္စာရှိရပါတော့အဲ့ဥစ္စာတစ်ချက်တော့ကြည့်နိုင်ပါတယ်ကျွန်တော်ဒီနေ့မှာတော့ limited of content ကိုဘယ်လိုပြောင်းလှုပ်သွင်းရမလဲဘယ်လို affiliate တင်ရမလဲဆိုတော့ဥစ္စာပဲအဓိကထားပြီးကျွန်တော်ပြောပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ land ကိုကျွန်တော်တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်နေမှာ request view ကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ဒီလို pop up ပေါ်လာမယ်ပြီးလို့ရှိရင် close ဆိုပြီးနေလိုက်ရှင်ဒီဥစ္စာပထမ step အနေနဲ့ပြီးတော့ခဲ့ပြီးနောက်ထပ် step အနေနဲ့ကျွန်တော်ဒီ link တစ်ခုဖွင့်ထားဥစ္စာရှိတယ်အဲ့ link နဲ့ကျွန်တော်တစ်ချက်သွားရမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော် subject နေရာမှာကျွန်တော်ဖြစ်တဲ့ဥစ္စာနဲ့ပတ်သက်ပြီးကျွန်တော်တစ်ချက် copy ကူပြီးထည့်သွားလိုက်ပါမယ်ကျွန်တော်ဥစ္စာမှာ limited of content issue ဖြစ်တဲ့အတွက်ကျွန်တော်ဒီဥစ္စာ copy ကူမယ်ပြီးလို့ရှိရင် page လို့ပြီးထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော်အနေနဲ့မှာ decoration စာသားလလပပလေးရေးပြီးထည့်သွားမယ်အဲ့ဒီအတွက်ကျွန်တော်ရေးထားပြီးသားအားလုံးအစင်သိရှိတဲ့အတွက်ကျွန်တော်ရေးထားပြီးသားဥစ္စာကျွန်တော်ရေးသွားပြမယ်ကျွန်တော်ဒီနေရာမှာဆိုနည်းနည်းလေး edit လုပ်ဖို့ရှိရဲ့အဲ့တော့မို့ကျွန်တော်သူ့ရဲ့ page ဟိုမှာတစ်ချက်လာပြီးမှသူ့ရဲ့ page link ကိုကျွန်တော်တစ်ချက် copy ကူမယ်ပြီးလို့ရှိရင်ကျွန်တော်ဒီ link နေရာမှာကျွန်တော်ဒီအခုနောက် copy ကူလာ link ကိုကျွန်တော်တစ်ချက် page လုပ်ပြီးထည့်လိုက်ပါမယ်ထည့်ပြီးဆိုကျွန်တော်ဒီမှာ got limited of content bad my from and mistake ဘာညာဆိုပြီးအသေးစိတ်ရေးပြီးမှကျွန်တော်ဒီဥစ္စာအားလုံး copy ကူမယ်ပြီးလို့ရှိရင်အခုလည်းတစ်ချက်ပြန်သွားပြီးဆိုရင်ကျွန်တော်ဒီနေရာမှာ page လုပ်ပြီးထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ chunko file ဆိုနေရရှိဒီနေရာမှာကျွန်တော်တို့ဒီ limited of content issue ဖြစ်တဲ့နေရာကျွန်တော် screenshot တစ်ချက်ဆွဲပြီးထည့်ရမယ်အဲ့တော့ကျွန်တော် snap proof ဖွင့်ပြီးကျွန်တော် screenshot ဆွဲလိုက်ပါမယ်ဒီဥစ္စာကျွန်တော် screenshot ဆွဲတဲ့ခါမှာ full screenshot ဆွဲပြီးသွားပါနော်တချို့ကြတဝက်ပြပြဆွဲပြီးသွားတဲ့အဲ့တော့ကျွန်တော်အဲ့နေရာမှာနည်းနည်း issue လေးတွေဖြစ်တတ်ပါတယ်ကျွန်တော်ဒီနေရာမှာအလွယ်ကောင်းအနေနဲ့ကျွန်တော် LL ဆိုပြီးရေးလိုက်ပါမယ်ပြီးလို့ရှိရင်အခုနဲ့နေရာတစ်ချက်ပြန်လာမယ်ပြီးရင်ကျွန်တော်မှာ LL ဆိုပြီးကျွန်တော်တစ်ချက်ပြန်ရှာလိုက်မှာမနော် Okay ကျွန်တော်ဒီ affiliate marketing နဲ့ပတ်သက်ပြီး affiliate marketing ကျွန်တော် page setting setup ပိုင်းဆိုင်နဲ့ပတ်သက်ပြီးလောက်ရအပိုင်းအများကြီးရှိတယ်
post တင်တာဥစ္စာအမားနဲ့ပတ်သက်ပြီးအားလုံးဖြည့်ပြပြီးမှဒါလည်းကျွန်တော်ဒီဥစ္စာ request review တော့ပြီးတင်ရတာပေါ့နော်ပထမ video part 1တော့ကျွန်တော်အသေးစိတ်ပြောပြတာဥစ္စာ share ဒီ part 2မှာတော့ကျွန်တော်အဓိက affiliate တင်ဖို့ဒီနေ့ live group ကျွန်တော်လုပ်ပြတာပဲရှိရပါတော့ okay ကျွန်တော်အားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုရင် send ဆိုဥစ္စာပို့လိုက်လို့ရှိရင်ဒါလည်း Facebook team review တွေရောက်တော့ခဲ့ပြီကျွန်တော်ဒီမှာကျွန်တော် submit successfully ဆိုရင်ပြတော့ခဲ့တဲ့အတွက်ကျွန်တော် okay ဆိုပြီးနေလိုက်ပါမယ်ဒီနေ့ခဏလေးစောင့်ပါမယ်နော်တချို့ရှိရဒီနေ့ fact နဲ့ထွက်တော့ခဲ့ဒီပုံနဲ့ဖြစ်တော့ခဲ့ပြီဆိုတော့လုံးဝ successfully ဖြစ်တော့ခဲ့ပြီဒီနေ့တစ်ချက်ပြီးတော့ခဲ့ပြီဆိုတော့နောက်ထပ်တစ်နေ့ကျွန်တော် affiliate တင်ဖို့ရှိအဲ့နေ့တစ်ချက်သွားမယ်ပြီးလို့ရှိရင်ဒီမှာ page နဲ့ပတ်သက်ပြီးဖြစ်တဲ့အတွက်ကျွန်တော် page ကိုကျွန်တော်တစ်ချက်ရွေးပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေ့အခုနစာလောက်ကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page လုပ်ပြီးထည့်မယ်ပြီးတော့အခြေချက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာအခုနကတော့ screenshot လေးကျွန်တော်တစ်ချက်ထည့်လိုက်ပါမယ်ထည့်ပြီးဆိုရင်ကျွန်တော်လည်း send ဆိုတော့ population Facebook team တဲ့ 100% ရတော့ခဲ့ပါပြီအဓိကကျွန်တော်ပြောချင်တာကျွန်တော်ဒီ affiliate မတင်ခင်မှာကျွန်တော် page မှာအရင်ဆုံးဘယ်နေရာမှာအမားလုပ်ထားလဲဘယ်နေရာ sharing လုပ်ထားလဲအခြား page ကနေ download ဆွဲလိုက် video မှညာတင်ထားအောင်ရှိတယ် content ရှိရဆိုရင်အဲ့ဒီ content ကိုတေချာလေးပြန်ဖြတ်ပြီးမှ clear လုပ်ပြီးမှပြီးတကယ်လို့အဲ့ဒီ original content ပတ်သက်ပြီးတင်ချင်တာအခြား page ဓာတ်ပုံ video မှညာတင်ချင်ဆိုတေချာလေး editing လုပ်ပြီးမှကျွန်တော် page မှာတင်ပြီးသွားမယ်ဆိုရင် 100% လုပ်ခဲ့ပါတယ် editing လုပ်ဖို့လုံးအများကြီးရှိတယ်ကျွန်တော်ရဲ့ page ကျွန်တော် channel video အသေးစိတ်လုပ်ပြီးတင်ထားပြီးတော့ရှိရဲအဲ့ဒီဥစ္စာအားလုံးလုပ်ပြီးသွားပြီးဆိုမှတည်း page ကို request review လုပ်တဲ့ဥစ္စာအကောင်းဆုံးဖြစ်တယ်ကျွန်တော် page အမားတွေကျန်နေတဲ့ကျွန်တော် request review တော့လုပ်တယ် Facebook team affiliate ပါညာတင်နေဆိုရင်ကျွန်တော် page ကမစိမ့်ဘဲနဲ့ဒီ limited origin of content မပြောက်ဘဲနဲ့ DM ကျန်နေခဲ့တဲ့အတွက်ကြောင့်အဲ့ဒီ step တွေအားလုံးလိုက်နာပြီးမှဒါလည်းဒီ affiliate တင်မတင် request တင်မတင်ကိုနောက်ဆုံးမှလုပ်တဲ့အကောင်းဆုံးဖြစ်တယ်ပြီးလို့ရှိရင်ကျွန်တော် request review ပို့လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော် fact နဲ့ share နဲ့ပတ်သက်ပြီးဘာတစ်ခုမှလုပ်လို့မရဘူးကျွန်တော် page မှာတင်ပြီးသွားတဲ့ video live stream တွေကိုကျွန်တော်ကိုယ်တိုင်ပြန်မဖွင့်ကြည့်လို့မရဘူးတကယ်လို့ဖွင့်ကြည့်ချင်တယ်ဆိုလို့ရှိရင်အခြားသော fake account တစ်ခုနဲ့အခြားသော internet တစ်ခုအခြားသော phone တစ်လုံးနဲ့အဲ့ဒါမှတိုင်းဖွင့်ကြည့်လို့ရမှာပေါ့နော် okay ဒီနေ့ဒီ video ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်အဓိကဒီ video လုပ်ရတဲ့အကြောင်းရင်းကဒီ page owner အတွက် live group အနေနဲ့ video လုပ်ပေးရခြင်းဖြစ်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမျိုးတို့ရဲ့ page မှာဖြစ်စေ ad account မှာဖြစ်စေ issue တစ်ခုခုဖြစ်တဲ့ဆိုရင်အပေါ် phone number ကိုကျွန်တော် Viber contact လုပ်မှမင်းမျိုးနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်